င်ပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်။ဒီကနေ့မှာတော့မပန်ဆဲလိုမှစစ်သင်းကြီးကဝင်လာမဆဲတတဲတဲအယုတ်အစွမ်းပြနေကြောင်းပြောဆိုထားတဲ့သတင်းနဲ့အတူတော်လှန်ရေးဗတော်သားတို့ရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမအဦးဆုံးသတင်းအနေဖြင့်မကွေးတိုင်းရေစကြိုမြို့နယ်ရဲစခန်းကိုPDF တပ်ဖွဲ့ဝင်များကဝင်ရောက်တိုက်ခိုက်မှုစစ်တပ်ဘက်မှအရာရှိများအပါအဝင်30ဦးခန့်သေဆုံးကြောင်းမြင်းချံဘလက်တိုက်က MPT မှတာဝန်ရှိသူတဦးကရန်ကုန်ခေတ်သစ်မီဒီယာသို့ပြောဆိုထားပါရယ်ဒီဇင်ဘာလ4ရက်မွန်းလွဲ12နာရီခန့်တွင်ရေစကြိုမြို့နယ်ရဲစခန်းကို PDF တပ်ဖွဲ့ဝင်များကဝင်ရောက်တိုက်ခိုက်ခဲ့ပြီးစစ်တပ်ဘက်မှအရာရှိများအပါအဝင်စစ်သား30ဦးခန့်သေဆုံးခဲ့ကြောင်းသိရပါရယ်စစ်ခွေးက30ကိုမကဘူး30ကျော်သေးတာပေါ့ကျွန်တော်တို့တရင်အရင်အမြစ်တွေကလှမ်းပြောချက်အရာစစ်ခွေးတွေအလောင်း15လောင်းလောက်ကအခုချိန်ထိအလောင်းတော်မကောက်ရသေးဘူးလို့ပြောတယ်။လမ်းမေးတွေမှာပဲရှိသေးတယ်တဲ့။စစ်ဗိုလ်တွေလည်းကြားတယ်လို့ပြောတယ်။သူတို့စစ်ခွေးအရေးကြီးတဲ့ကောင်တွေကို3ဘိတ်နှစ်စီးနဲ့အလောင်းတွေကောက်သွားပြီပြောတယ်။တည်တဲ့ထဲမှာတော့အရာရှိအစင်ကတော့ဘယ်အစင်ထိပါတယ်ဆိုတာကတော့အတိမပြုတ်နိုင်သေးဘူး။ကျွန်တော်တို့သိရတာတော့ဗိုလ်တွေပါတယ်လို့သိထားရတယ်ဟုမင်းချံဘလက်တိုက်က MPT မှတာဝန်ရှိသူတဦးကပြောပါတယ်။ရေစကြိုရဲစခန်းကိုမြင်းချံဘလက်တိုက်က MVD မှဥဆောင်ပြီးညီနောင်မဟာမိတ်များဖြစ်သောဘလက်ဝန်၊ရေကင်းတပ်ဖွဲ့ VOMDY Front Warrior, MGN35, Burmese Gorilla Force PGF တို့မှပူးပေါင်းပါဝင်အဖြေတိုက်ခိုက်ခဲ့ကြောင်းသိရပါဗျ။ထိုသတင်းနဲ့ပတ်သက်ပြီးတော့မပန်ဆဲလို့မှလည်းစစ်သင်းကြီးကဝင်လာမဆဲတတဲတဲအယုတ်အစွမ်းပြပြီးထင်တဲ့ခေါင်းကြီးတို့ရေဆိုပြီးရေရာယူမရောင်းလိုက်တိုက်ကိုပြောဆိုလိုက်တာပဲဖြစ်ပါတယ်။ထို့နောက်တော်လန်ရေးစာရေးဆရာကြီးမှလည်းလွှတ်တော်မှ PDF တွေကို short ထွက်ပြီးပေါက်ပန်း40လေးကြီးလေးကျဲပြောခဲ့တဲ့ဘူလက်လှဆွေနဲ့မာလာအုပ်စုရဲ့အဖြစ်ကိုအခုလိုလေးရေးသားထားပါဗျ။မာလာတက်ထွက်လှဆွေဆိုတာငញ្ញံရေးဆွေးနွေးဖို့တိုင်းရင်းသားအတွက်တွေကိုရွှေလန်းနဲ့ခေါ်လို့မရရင်ဘူလက်ဆိုတဲ့ကြည်စံနဲ့ဇပွဲဝိုင်းပေါ်အရောက်ခေါ်ရမယ်လို့လွှတ်တော်မှပေါက်ပန်း40ပြောကြားခဲ့တဲ့အတွက်ဘူလက်လှဆွေဆိုပြီးအမည်တင်သွားခဲ့တာဖြစ်တယ်။PDF ဆိုတာချင်းတဲ့ကကြက်တွေပဲမို့အချိန်မြွေးထားရိုက်တက်လို့ရတယ်လို့ဘူးလက်ကြီးက၂ရက်နှစ်အင်တာဗျူးထဲမှာပြောလိုက်တယ်။အဲ့ဒီအင်တာဗျူးမှာပဲပြည်သူစစ်ကားတွေဟာ PDF တွေဖွင့်တဲ့ဂိတ်စခန်းတွေကိုပတ်စံတွေပေးအစစ်အစေးတွေခံပြီးမှဖြတ်သန်းသွားလာနေရတယ်လို့ဆိုပြန်တယ်။သူပြောပြီးလို့မကြဘူး။ဘောမဖာမင်းဆွေက post တင်ကိုလာဆွေ PDF ဟာခမားပြောသလိုချင်းတဲ့ကကြက်ဆိုရင်မင်းကြီးကိုခမားကိုယ်တိုင်ခြေကျင်သွားပြပါလာတယ်။ဖာမင်းဆွေပြောပြီးတဲ့နောက်၄ရက်နေလဲရောက်ရောရေစကြိုရဲစခန်းကို PDF တွေကဝင်သိမ်းပြတယ်။စခန်းထဲမှာရှိတဲ့မာလာအကောင့်30ကျော်သေးပါရောလား။စဉ်းစားနေမိတဲ့ချင်းတဲ့ကကြက်တွေက PDF တွေလားမာလာရဲ့တပ်သားတွေလားဆိုတာ PDF တွေကို short ထွက်တဲ့အထက်မှာဘူးလက်ကြီးတွေမကသူ့ဆရာမာလာလည်းပါတယ်။ပထမတစ်ခါကတတိရှင်ရဲ့တာဝါရိုင်တွေကိုမချိုးနဲ့ငါစစ်တပ်ကိုလာတိုက်တယ်။ PDF တွေကလည်းမိုင်းတဲတာဝါရိုင်တွေကိုဆက်ဖြိုတယ်။သူ့စစ်တပ်ကိုသွားတိုက်ပြတယ်။ဒုတိယတစ်ခါ6လအတွင်း PDF တွေကိုအမြင့်ပြတ်ချိန်မုံမယ်လို့ပြောပြန်တယ်။ပြီးခဲ့တဲ့နိုဝင်ဘာလတစ်လအတွင်းဘုံမှုကြီးတစ်ကောင်၊ဒုဘုံမှုကြီးနဲ့ဘုံမှု10ကောင်၊ဘိုးကြီး4ကောင်နဲ့စခန်းမှု1ကောင်တို့ဟာ PDF တွေလက်ချက်နဲ့ငရဲကိုဆင်းသွားခဲ့ရရှာတယ်။အခုဆိုနေဦးတော်လှန်ရေးကာလအတွင်းမာလ 96,000 နီးပါးလုံးမပါသွားခဲ့ရပြီဖြစ်သလိုပို့ထလန်အုပ်စုကြီး 6,000 နီးပါးအဝေးစီဆင်းသွားရပြီဖြစ်တယ်။ဟောအခုဆို6လအတွင်းအမြင့်ချက်ချိန်မုံခံရမယ်ဆိုတဲ့ PDF တွေကမာလကျင်ညာပြီးတဲ့နောက်ရက်တီလာတာ6လ3ခါဖြစ်တဲ့18လတောင်ပြည့်လာပါကောလား။ကြော်လိုက်တဲ့တို့ရဲ့ PDF တွေဆိုပြီးတော့ပြောဆိုလိုက်တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။အခုလို့ဆုံးထိနားဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြည်ပသတင်းတော်လှန်ရေးပတ်တော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။